ဆလဘီတီဆိုဖျော်ဖြေပေးမယ်သူကတော့ရွှေရစိတ်စုရှင်တေးတန်ရှင်လေးမေ့ချစ်သက်ဖြစ်ပါတယ်ရှင်တမီးအားမေ့ချစ်သက်ဖြစ်ပါရှင်ခလိုမျိုးဒီနေ့ပွင့်မှာဖြိုဖြေခွင့်ပေးရအတွက်အရန်ကိုကျေးဇူးများ၏ဓမ္မရင်ဂုဏ်လင်းဂုဏ်ယူပါရှင်ဒီလိုပွင့်မှာလာရောက်ပြီးတော့ဖြိုဖြေခွင့်ရအောင်တမီးကိုစုခွင့်ဒီစုခွင့်ပေးပါတော့တမီးလေးစားရင်ဥဖိုချင်းနဲ့ဆရာရှန်နုမြမစာပြီးတော့အနီဗရမယာကြီးခိုင်တော့ပြီးတော့ခြံနေကြီးမတော်ရှိသူများအားလုံးကျေးဇူးများ၏တမန်ရှင်ပထမဦးစွာသမီးအစီအစဉ်လေးမှာဖြောပေးခြင်းနဲ့တခြင်းလေးရတော့မလေးလက်ခတ်တန်ဆွေခြင်းနဲ့ပထမဦးစွာဖြောပေးခြင်းမှန်ရှင်ဆန်ချွေပြုံမောင်ကြီးကိုရောက်မွားနေတော်လိုက်မေးစေ
Thank you.